ဘဘလဲကြလာတဲ့အမှုပညာရှင်ကတော့တေးတန်ရှင်တားစစ်ဖြစ်ပါတယ်ရှင်အားလုံးမန္တလေးမြို့ကပြည်သက်တွေအားလုံးမင်္ဂလာပါဟုတ်ကဲ့တကယ်အားလုံးပေါ်လာရင်ကျွန်တော်ပြောသလိုအောက်ကနည်းနည်းလေးအော်ပေးမလားကျွန်တော်မော်လမြိုင်သားဆိုတော့မန္တလေးသားမဟုတ်တော့ကျွန်တော်ပြည့်တဲ့ကျွန်တော်ရဲ့တငယ်ချင်းတွေမရှိဘူးကျွန်တော်မျိုးမတော့ကျွန်တော်ဆရာကြီးပဲတော့လားနည်းနည်းអော်ပေးမလား1 2 3ဆိုရင်ဘာអော်မလဲ1 2 3ဆိုရင်ဘောမဘောမဘောမအဲ့လေအဲ့ဒါသူကကြီးတော့ဘောမတွေကဟိုစစ်ခွေးနဲ့မတူစစ်ခွေးတွေကကြီးကြီးရဲ့ချီစာခွေးတွေကအမေတို့ရင်ကိုပါတယ်ခေါ်ဝေးရတော့ဘောမိုးစိလာမော်လိုက်စောလာအလုပ်ကြမ်းပုံစံပုံစံနည်းလို့ခုံစွားခုံစွားနည်းလို့ခုံစွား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 ခုံစွားနည်းလို့ခုံစွားခုံစွားEverybody now!孔刷的内容孔刷孔刷的内容孔刷孔刷的内容 Everyone now 孔刷的内容孔刷孔刷的内容孔刷孔刷的内容 Everyone now 孔刷的内容孔刷孔刷的内容孔刷孔刷的内容 Everyone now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  Okay, I don't do comedyတော်ကြီးတို့ဘာလို့ကျွန်တော်ပွင့်လင်းမြင်သာသာအแทပေါ်တင်ပြောလိုက်မယ်ကိုစော်လို့ကိုလို့ကိုထမင်းကိုစားဘောပေါ်လာမိုးစိလာအန်လဲမိုးလဲဆိုလာအန်လဲကဲအလုံးပရိသတ်များတောင်းတကမျော်လင့်ကစောင့်စားနေတဲ့တရိယာအော်ဒီယာသူဆိုမလားOh, Dia, Dino, Dia, should be careful, lady, do they know so deep? Oh, Dia, Dima, Dia, should be careful, lady, do they know so deep? Okay!Get to the car!ဝင်လင်းမြင်သာတဲ့ဒီမိုကရေစီခေတ်ကြီးကိုရောက်သွားပြီဟေးကောင်းကြီးတို့ရေမောင်စိလာဟဲ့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 
Timmy Cass Glenn and those in our soul Dia, Dima, Dia Timmy Cass Glenn and those in our soul Oh, Dia, Dima, Dia Timmy Cass Glenn and those in our soul Yeah, come on, come on Hey, caramel! How's all that?